တိုင်းပြည်မှာဒီလိုလူတွေဒီလိုလူတွေရှိနေတဲ့၍တန်းတော်ကာဝယ်ဦးစီးချုပ်ကြီးကကြိတ်တလောက်တော့ဗျာကျွန်တော်တာဝန်ယူတယ်လုံးဝမအောင်မြင်အောင်ဒီလုံကမအောင်မြင်အောင်နော်ဘာကြောင့်လဲဆိုတော့ဒီလိုလူတွေကိုမှမဖြေရှင်းနိုင်ရင်ဘယ်တော့မှအဆင်မပြေနိုင်မင်္ဂလာပါခင်ဗျာ The Bravest Time YouTube Channel နဲ့အားလုံးကိုကြိုဆိုပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့တွေ့လိုက်ကြအောင်နော်မင်္ဂလာပါဗျာအားလုံးကျမ်းမာကြပါစေချမ်းသာကြပါစေကျွန်တော်ပိုင်ရဲကိုဆုမွန်ကောင်းတောင်းလိုက်ပါတယ်ဗျာပိုင်ရဲကိုမျက်နှာနဲ့ပိုင်ရဲကိုအတန်ကြားနဲ့အားလုံးတနေ့ကိုပြောရှင်းပါစေဗျာနော်စက်တရက်6လ2024ဖြစ်ပါတယ်ဗျာ။ကံရောဘက်မှာကျွန်တော်ပြည်သူစစ်ရွာတွေရှိတယ်။ပြည်သူစစ်ရွာတွေက10ရွာ17ရွာ12ရွာလောက်ရှိတာပေါ့နော်။အဲ့ဒီရွာတွေမှာပြောင်းလို့နှမ်းလို့အဲ့လိုစိုက်တဲ့ဟာတွေတောင်သူတွေရှိတယ်။ဟိုဘက်မှာကျတော့ PDF ရွာတွေရှိတယ်။ PDF ရွာတွေရှိတယ်။ကံရောမှာရှိနေတဲ့ရွာမှာရှိနေတဲ့ဟိုပြည်သူစစ်ရွာတွေမှာအဲ့ဒီဒေသထွက်ခွာပစ္စည်းတွေရောင်းလို့မရအောင်။လာလည်းမဝယ်ဘူး။ရောင်းလို့လည်းမရအောင်။နော်လာလည်းမဝယ်ဘူး။ရောင်းလို့လည်းမရအောင်။နောက်တစ်ခု PDF ဘက်ကရွာတွေကြတော့အယောင်းဝယ်လုပ်လို့ရမန္တလေးတိုင်းတော်မှာညာအကုန်လိုအပ်တာဒီဘက်တောက်ဝယ်ရောင်းလို့ရအိုက်ကားတွေသွားတယ်အိုက်ကားတွေထွက်တယ်နော်အဲ့ဒီကားတွေကပါသသရွာလုံးဝသွားမပွဲဘူးအဲ့ဒါဘာလဲအဲ့ဒီရွာတွေမှာဆိုတော်တော်ခက်ခဲစားဖို့တောက်ဖို့တွေတော်တော်ကြီးကိုခက်ခဲခဲဖြစ်နေပြီတော်တော်ခက်ခဲဖြစ်နေဒီကံကောင်းကဒါကစားမှုကဟိုနေမော့ဒီရွာမှုက PDF ဘက်မှာတောက်ဝယ်တဲ့သူတွေကိုအဲ့ဒီကားတွေကိုဖမ်းတယ်ဖမ်းပြီးပြန်မလုပ်ဘူးဒီတိုင်းမှထားထားလိုက်တယ်အဲ့နဲ့ပြန်မလုပ်ဘူးနောက်တစ်ခါကျတော့ကလေးဘက်ကကျတော့အဲကလေး PDF ဒီကလေးဘက်ကကျတော့ဘာဖြစ်လဲဆိုတော့အဲ့ဒီဟိုဘက်ပြည်သူ့စစ်ဘက်ကဟိုနေမော့ PDF ဘက်ကလူတွေကဒီကလေး PDF ဒီပေါ့နော်အဲ့ဒီဘက်ကလူတွေကဘာလို့ဆိုတော့မန္တလေးကိုသွားထုတ်ရောင်းကြတယ်သွားထုတ်ရောင်းကြတယ်အဲ့ဒီမှာရှိနေတဲ့ viewer မှုကအဲပြီးခဲ့တဲ့ရက်ကဖမ်းလိုက်တယ်ကအစီ30ကျော်20နေပါ30နေပါပေါ့30ပတ်ချလဲလောက်မှရှိတယ်ကားတွေကိုဖမ်းလိုက်တယ်ဖမ်းပြီးတော့ပြန်လွတ်ပေးလိုက်တယ်လိုအပ်တာဒီဘာညာသူတို့ယူစရာရှိရယူပြီးတော့ပြန်လွတ်ပေးလိုက်တာပေါ့နော်အဲ့ဒီကလေးရဲ့ viewer မှုရဲ့မိမလားအဲ့ကလေးသူလို့ပြောတယ်သူပါတနာတွေရှိတယ်အဲ့တော့တိုင်းပြည်မှာဒီလိုလူတွေဒီလိုလူတွေရှိနေတဲ့၍တန်းတော်ကာဝယ်ဦးစီးချုပ်ကြီးကကြိတ်တလောက်လို့ညာကျွန်တော်တာဝန်ယူတယ်လုံးဝမအောင်မြင်အောင်ဒီလုံကမအောင်မြင်အောင်နော်ဘာကြောင့်လဲဆိုတော့ဒီလိုလူတွေကိုမှမဖြေရှင်းနိုင်ရင်ဘယ်တော့မှအဆင်မပြေနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ PDF ရွာတွေကတော့ရောင်းဝယ်ဖြစ်တယ်။ဒီရောင်းဝယ်လုပ်လို့ရတယ်။အဲ့မှာရှိတဲ့ရွာတွေကစားရေးတောက်ရေးအဆင်ပြေပြီးတော့ဒီပြည်သူစစ်ဘက်မှာရှိနေတဲ့ရွာတွေကစားရေးတောက်ရေးအဆင်မပြေဘဲနဲ့ဒုက္ခရောက်ဆိုတာ။အဲ့ဒါကရှင်းရင်းပြောလို့ရှင်လို့ကျင်ဘသူတွေပေါ်မှာတာဝန်ရှိတယ်လေ။ဒီလူတွေကိုမဖြတ်အပြတ်မဖြတ်ရှင်းနိုင်ဘူး။အပြတ်မရှင်းပြဘူးဆိုတာကဘသူမှတာဝန်ရှိတယ်လေ။ဒီကလေးတို့ကံတော်တို့ဆိုတာနည်းနည်းစဉ်းစားပေးကြပါဦးเนาะလူကြီးပိုင်းนี่ကျွန်တော်ဒီအကြောင်းนี่တိတ်မပြောဘူးမပြောလဲမပြောချင်ဘူးဗျာတိတယ်မှာဒါပေမဲ့ဒီလိုမျိုးတွေပေါ်လာတော့ဒီလိုမျိုးတွေဖြစ်လာတော့ဒါကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကတကယ်ပြည်သူနဲ့ပတ်သက်လာတော့ကျွန်တော်ပြောမှဖြစ်တော့မှာမလို့ပြောတာเนาะပြည်သူတွေနဲ့ပတ်သက်လာရင်ပြောမှဖြစ်တော့မှာမလို့ပြောရတဲ့စကားဖြစ်တယ်ဥပမာပေါ့ဗျာကလေးကဟိုဖြူအောင်ဟုတ်လားဖမ်းမိွားလို့ကြအပြေးဖမ်းတာနိုင်ငံတော်နဲ့ပတ်သက်တာတခါလဲတိတ်မလိုက်ပါဒီကားလေးမှာတိတ်လိုက်တာဘာဖြစ်လို့လဲဆိုတော့ဒီစီးဝါးရုံမိမရှာခိုင်းရတဲ့ပုံစံမျိုးတွေဖြစ်လာတယ်စီးဝါးရုံမိမရှာရတာမှမဟုတ်တာဟုတ်တယ်မဒါလည်းဝင်နေဖြစ်လိုက်တဲ့အနေအထားမျိုးပြန်လွတ်ပေးလိုက်တယ်ဆိုတော့ဟာလာပြောလို့ရင်တော့သူတို့ပြောလို့ရမှာလေဒါပြေဆုံးလို့ပါညာဒီရွာတွေဒီရွာတွေက PDF ရွာတွေမှန်တိတယ်တကယ်လို့သွားပြီးတော့မှပြဿနာတက်ဆိုင်ရပါကြဒါ PDF မှသူတို့တမယိုးချမှန်ကန်လို့အကုန်လွတ်ပေးလိုက်တယ်ဒီလိုပဲသူလာမှာပေါ့ဟုတ်တယ်မှာတက်တဲ့တက်ကရရနေပါညာနဲ့ပြောနေကြလူတွေရှိတယ်ဒါဆိုလို့ရှိရင်ဘာကြောင့်ကံဟောကနေပြီးတော့မှဟိုထွက်နာတဲ့တီးနံနေရောင်းဝယ်ဖောက်ကားလို့မရတာလေဟုတ်လားဟိုမှာကတောက်ဆောက်အကုန်သိမ့်လိုက်တယ်တမန်နဲ့ကံဟောရဲ့ viewer မှုလေးလဲလေးသားတယ်ဗျာတန်ဖိုးလဲထားတယ်တန်ဖိုးရှိတဲ့ဒီလိုလူကြီးမင်းတွေအများကြီးပေါ်ပါသေးတန်ဖိုးရှိတဲ့နိုင်ငံကိုချစ်တဲ့လူကြီးမင်းတွေအများကြီးပေါ်ပါသေးဒီလိုတက်မော်လာဟာတန်ဖိုးတအားကြီးတဲ့ပုံကိုလို့ကျွန်တော်ဒီနေ့ကနေပြောပြောချင်ပါတယ်เนาะဒါကံကောကဒီပါမှုကဒါလိုပုံပုံမျိုးတွေနိုင်ငံတော်မှာများများပေါ်ထွန်းမှာတိုင်းပြည်ကစီကန်းရှိလာမယ်တိုင်းပြည်မှာကိုကျိုးရှာတဲ့လူများများနဲပါဝါမှာတိုင်းပြည်ကတန်ဖိုးရှိလာဒီလိုလူတွေရှိနေလို့ကတော့တန်တော်ကာကွယ်ဦးစီးချုပ်ကြီးကြိုက်တဲ့လောက်လုပ်ပါနေမိန်ညာမိန်တိုင်းပြည်ကိုဘလောက်ချစ်ချစ်လုပ်ပါမအောင်မြင်ဘူးဒီလူတွေရှိနေဘတော်မှမအောင်မြင်ဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့ဘလောက်ပဲဒီတန်းတော်ကာဝယ်ဦးစီးတို့ဒီကတိုင်းကြီးကိုချစ်ချစ်နိုင်ငံကိုချစ်ချစ်က
ကျဲတလို့ချက်ဗျာဘာသာနဲ့သာသနာကိုကျဲလို့ချက်မအောင်မြင်အောင်လောင်းမယ်ဘာကြောင့်လဲဒီလိုလူတွေရှိနေလို့တိုင်းပြည်ဘယ်တော့မှငြိမ်းချမ်းတော့တော့ကျဲတလို့လို့အသက်ပေးဆက်နေရတဲ့တပ်မတော်သားတွေအတွက်ကျဲတလို့အသက်ပေးဆက်ဒီလိုလူတွေဒီမှာရှိနေဘယ်တော့မှမအောင်မြင်ဘူးမွေးထားတာကျွေးထားသလိုဖြစ်နေတယ်နော်ဘာဖြစ်လို့လဲဆိုဗမာစကားပေါ်မှာအစိပ်ပင်ကြီးလောင်းသလိုဖြစ်နေမိမိကျဲတလို့လို့ဗျာဟာလားစီးရည်ဆယ်တဲ့ကစင်းလားကျဲတလို့အိမ်တော်ရှေ့ရလူကကြိုးစားကြိုးစားနောက်ကပလိုင်းပေါင်းနဲ့ဖားကောင်းနေဘာမှမဖြစ်ဘူးအဲ့ဒါလေးတွေကတကယ်ကိုကြက်ကြက်မမှန်နဲ့လှုပ်ဆောင်မယ်ဆိုလို့ချင်းတိုင်းမှာခဏလေးကျွန်တော်တို့တွန်းလိုက်ရွေ့တယ်ရွေ့တယ်အင်းရခိုင်ကျောင်းတော့လေရခိုင်မှာတော့ချလိုက်ဟာလားဒါတိတယ်ရခိုင်မှာမင်းကဖြုတ်သွားလိုက်တာဒါတော်တော်များများတိတယ်ငိုတန်းနဲ့အော်တန်းနဲ့တောက်လျှောက်ထွက်လာတယ်ဟာလားဖြစ်စေခြင်းလို့ပြောတာမဟုတ်ပါဘူးတိုင်းမှာကငိမ့်ညံ့ဖို့ပဲကျွန်တော်တို့ကပြောရမှာချင်းချင်းပြောလို့ချင်းများဥမာထုံမြနိုင်လို့ပါညာအကုန်လုံးကြောက်နေဖြစ်ငိမ့်ညံ့ရေးယူလက်နဲ့ဟိုနောက်ဆုံးပြောပြမယ်ဗျာအစိုးရအဖွဲ့တဲ့ဟိုလားမဲရွေးကောက်ပွဲခံကိုကောင်းကောင်းမောင်လို့တိုင်းသူပြည်သားတွေအေးချမ်းချမ်းရခိုင်ပြည်သူပြည်သားတွေအေးချမ်းချမ်းနေလို့ရတယ်ဒီတိုက်ပွဲဖြစ်လို့ခင်ဗျဘယ်တော့မှအဲ့ပြည်နယ်ငတ်ပြတ်ပြီးဘဝပြတ်သွားမှာဘယ်တော့မှလည်းသူတို့အုပ်ချုပ်လို့မရဘူးအုပ်ချုပ်တယ်ဆိုတာလည်းထုံးစံမရှိဘူးအကုန်ပတ်ကဝိုင်းနာပြီးအဲ့ထဲမှာရှက်ပြီးသူသေဖို့ပဲရှိတယ်ငတ်တည်တည်မသေးယောဂမတန်တာနဲ့စီယောဂမတည်လို့ချင်းအဲ့မှာဘလို့ပြောရမလဲဆိုတော့ဒုက္ခပေါင်းစုံရင်ဆိုင်ရမှာပဲအဲ့ဒီရခိုင်မှာရှိနေတဲ့အကုံလုံးအခုထုံးမြနိုင်တို့တိန်းသားပါဆိုတော့နေရာမှာရှိတဲ့လူတွေခင်ဗျားတို့ကြိုက်တဲ့ချိန်လောက်တော့ခင်ဗျားတို့နောက်10နှစ်အနည်း20ဘတော်မှဒီဘဝပြတ်သွားမယ်ထပ်ပြီးတော့နင့်တဲ့နေ့ပြီးတော့မြေကြီးတဲ့ဝင်သွားလိမ့်မယ်ခင်ဗျားတို့လူရုပ်မပေါ်လာတော့နောက်မကြခင်မှာလူမရိုင်းနေပဲပေါ်လာလိမ့်မယ်အဲ့တော့ခင်ဗျားတို့ရခိုင်နေမှာကလည်းကျွန်တော်ပြောပြခြင်းတယ်တန်းအောင်နဲ့ငိမ့်ချမ်းစွာအတူရှင်တွဲပြီးတော့အစိုးရတည့်ရဖြစ်လာအောင်အစိုးရတည့်ရဆိုတဲ့နေရာမှာဒီပြည်တော်စုရဲ့အစိုးရတဲ့မဲဝင်မဲရွေးပြိုင်မဲ့ဒီမိုကရေစီနဲ့နီးပညာနဲ့ဒီမိုကရေစီနီးစနစ်နဲ့မဲရွေးမဲ့ရွေးကောက်ခံမဲ့ပြီးသွားလို့ရှိရင်ဘာဖြစ်လဲကိုဝင်ကြီးချုပ်ဖြစ်တဲ့ဆိုကိုနိုင်ငံကိုပြည်နဲ့ကိုနေအောင်ကိုဘလောက်ထိတိုးတက်အောင်လုပ်နိုင်မလဲဒီလက်ထက်မှာဒီလောက်တိုးတက်ငါလက်ထက်ဘလောက်တိုးတက်အောင်လုပ်နိုင်မလဲဟာလားဒါပြောလို့မဦးညီဘူးလက်ထက်မှာဘလောက်တိုးတက်သွားလို့ဘာမှမတိုးတက်အလကားဆုပ်ပြတ်ပြီးဆောက်ပြသနာတွေပဲများခဲ့တာပဲဟုတ်လားအဲ့တော့ထားလိုက်ပါတော့ရခိုင်ကမိမိတို့လှုပ်ချင်တယ်ဆိုလို့ရတယ်တရားနည်းလမ်းကြကြလေးနဲ့လှုပ်မှဆိုခင်ဗျားတို့ဘုံမှာရှိတဲ့နိုင်ငံသူပြည်သူပြည်သားတွေခင်ဗျားတို့ချစ်ရရောက်ပဲဒီအခုချိန်ကတော့ခင်ဗျားတို့ကကိုယ့်ပြည်နယ်ကိုယ့်လူတွေခင်ဗျားတို့ပြန်တတ်တာခင်ဗျားတို့ကအဓိကတရားခံပြတော်ထုံမြတ်နိုင်တော့ခင်ဗျားတို့ရခိုင်လူမျိုးခင်ဗျားတို့ပဲတတ်တယ်ခင်ဗျားတို့ပဲမျိုးတုံးလိုက်တာဒါခင်ဗျားတို့သိဖို့လိုတယ်မြန်မာလူမျိုးလည်းမြန်မာလူမျိုးမတုံးပါစေနဲ့မျိုးတုံးအောင်မတတ်ပါစေနဲ့လို့ပဲကျွန်တော်ပြောကြည့်တယ်ဘာကြောင့်လဲခင်ဗျားတို့အဲ့လိုမျိုး PDF ရွာတွေကြတော့မှစားတော့ပုံတွေလှုပ်ပြီးပြီးတော့မှPDF မဟုတ်တဲ့ရွာလဲကြလဲကြောပပသစရွာလဲကြလဲကြောပိတ်ဆို့ထားတဲ့ဟာမျိုးတွေကြတော့ဟာလားဒါတွေကတော့ခင်ဗျားတို့ဒါဘာကောင်းနေလဲလောက်ကောင်းနေလားဘာခေါ်လဲမပြောတတ်ဘူးဗျာဒါတွေကတော့တိုင်းပြည်နဲ့မြန်မာနိုင်ငံနဲ့လူမျိုးဘာသာနဲ့တာတာကိုဖျက်ဆီးတဲ့သူတွေပဲလို့ကျွန်တော်တို့တတ်မှတ်ရမှာပဲမှန်ဒီဖြစ်စေမှားဒီဖြစ်စေကိုကိုတောင်းဝန်ယူကြမယ်ဟုတ်လားဒါတွေကတယောက်တည်းပြောတာမဟုတ်အုပ်စုလိုက်တက်လာတဲ့ဟာတွေရှိတယ်ဒါတွေနဲ့တက်ဆိုင်ရာစင်စစ်တင်တယ်ဒီနေရာကဗျာ PDF ကိုရှင်းကိုရှင်းမလိုက်ရတော့မယ်ဒါနောက်ဆုံးပြတ်တော့ဒီလောက်ထိကတော့ရုံမှာသွားပြီဟုတ်ပြီပြည်သူစိတ်ရွာလဲရောင်းဝယ်လို့ဟုတ်လားနောက်ဆုံးများတမ်းမတော်ကဒီကျွန်တော်နောက်ဆုံးပြောပြမယ်ဒီကလေးခရိုင်တို့ဒီဘက်တွေအဲ့ဘက်မှာဖြစ်နေတယ်ကြောက်လို့လားသွားမချရဲလို့လားသွားပြီးတော့တမ်းမတော်ကလက်လွတ်ပေးလိုက်ပြီလားလက်လွတ်ပေးလိုက်ပြီဆိုလဲပြောလိုက်အဲ့ညာတွေမင်းတို့ PDF တွေမင်းတို့အဖိုင်မဲယူလိုက်တော့ဆိုဒီဘက်ပြည်သူစစ်တွေက PDF ထဲဝင်သွားမယ် PDF ထဲသူတော့ပေါင်းလိုက်မယ်အဲ့မှာသူတို့ပါပဲသူတို့ပြည်သူတွေစာဝတ်နေတောက်ဖို့ကြဒီဘက်ကိုထောက်ခံပြီးငတ်နေရတယ်ဘယ်လိုလုပ်မလဲတက်မနော်လားတက်မနော်ဘာကြောင့်ထောက်ခံလဲဘိုင်ယာနဲ့နိုင်ငံနဲ့တာနာနဲ့ဟိုချင်းမြတ်နိုးတဲ့သူတွေမဟုတ်လို့ကိုယ်တွေလည်းအငတ်ခံဘဝပြက်ခံပြီးထောက်ခံနေတာအဲ့ဒါနိုင်ငံနဲ့ဘာသာနဲ့တာနာကိုချင့်နေလို့နော်တက်မနော်ကြီးကအဲ့ဒါကိုပဲဆောက်ရှောက်ပေးနိုင်မယ်ဆိုတီးလို့ကျွန်တော်တို့ကိုယ်တိုင်နဲ့ထောက်ခံနေတာအဲ့ဒီပါသာသာပြည်သူစစ်ရွာတွေကလည်းအဲ့တက်မနော်ကြီးယုံကြည်ပြီးထောက်ခံနေတာအဲ့တော့တက်မနော်ကြီးကယုံကြည်နေရတဲ့တက်မနော်ကြီးဖြစ်အောင်စူးစမ်းပေးပါနော်ဒီအညာသေးသားဘက်မှာဖြစ်နေတဲ့ပြဿနာတွေကိုအတက်နိုင်ဆုံးအမြန်ဆုံးရှင်းပေးပါအတက်နိုင်ဆုံးအမြန်ဆုံးရှင်းပေးပါဒီဟာကတော်တော်ဆိုးရတဲ့ကိစ္စတွေဖြစ်လာဥမာ PDF ပေါ်လာတာကိုကျွန်တော်မပြောဘူးဗျာ PDF ရှိနေတာကိုလည်းမပြောသူတို့လည်းစီးပွားရေးလုပ်လို့ရရင်ဒီဘက်ကပြည်သူစစ်ရွာတွေလည်းစီးပွားရေးလုပ်ခွင့်ပေးပါနော်ပြီးတော့ပိတ်ဆို့ထားတယ်ဆိုတော့ပြည်သူစစ်တွေဟို PDF တွေကလည်းမင်းတို့ဘာပဲပြောပြောအမြင်မတူတာမတူတာပဲကွာစီးပွားရေးကတော့လွတ်ပေးရမယ်ဒါပါပဲလို့ဒီရွာမှာရှိနေတဲ့ဟိုတက်ကြီးရွယ်အိုတွေဘိုးဘွားတွေမိဘတွေကိုဒါထောက်ရှုခြင်းအားဖြင့်နော်ဒါလေးတွေလုတ်ပေးပါလို့ပြောနေပါတက်မလို့ဘက်ကလည်းဒါနိုင်ငံတော်နဲ့ဘာသာနဲ့တာနာကိုဟိုကာကွယ်ဆောက်ရှောက်နေတဲ့ကျွန်တော်တို့တော်လည်းကောင်းဒီလိုပြည်သူစစ်တွေတော်လည်းကောင်းဒါတက်မလို့ယူကာကွယ်ဆောက်ရှောက်နေကာကွယ်ပြီးတော့မှတက်မလို့ယူယုံကြည်နေသူတွေဖြစ်တဲ့အတွက်ပြန်လည်ဆောက်ရှောက်ပေးပါလို့ပြောကြတယ်နှုတ်ဆက်ပါတယ်ဗျာဒါပိုင်ရဲကိုနှုတ်ဆက်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆက်ရှင်ပါတယ်ခင်ဗျာ